ားလုံးပဲမင်္ဂလာပါရှင်။ကပလာချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်မှာတော့စာရေးသူမွန်မွန်အင်လျာရေးသားထားတဲ့ထောင်ပြေးဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရဲ့ရှင်။ထောင်ပြေးဒီကနေ့မှမိုးကလည်းရွာလိုက်တာ။ခါတိုင်းမနဲ့9နာရီဆိုရင်လင်းကျင်နေပြီပဲ။အော်ငါမှလက်ပတ်နာရီလဲပါမလားပါလား။ဓာခဲကုံလုံးအန်ဆွဲတဲ့ထည့်ထားတာမနေ့ကရှာတော့မတွေ့ဘူး။ဘေးမာများအထားမှားပါလေ။ဝယ်တုံးကတော့900ကျော်ပဲ။မှတ်မှတ်ရရရုံးကစုငွေထုတ်တုံးကဝယ်ထားတာ။ခုနေပြန်ရောင်းရင်တော့90တောင်ရမှာမဟုတ်ဘူး။ပစ္စည်းဆိုတာဒီလိုပါပဲ။ဝယ်တုံးကသာတန်ဖိုးရှိတာ။တလန်းလုံးလဲမှောင်မဲတိတ်ဆိတ်နေတာပဲ။မိုးကပိုတဲလာပြီ။အငယ်ကောင်ကိုစောင်းတော့ဆွဲမချုံပေးခဲ့ရဘူး။သူကအမေရင်ခွင်ထဲအိတ်နေကြ။အိုးငါဒါတွေတွေးနေလို့မဖြစ်ဘူးလူဆိုတာငါမရှိရင်မဖြစ်ဘူးဆိုတာမရှိဘူးတဲ့တေသွားတဲ့သူတွေဘယ်လိုလုပ်မလဲကြံတဲ့သူတွေဒီလိုပဲဆက်စခန်းသွားကြတာပဲအမေတေတုံးကငါတယောက်ထဲကြံခဲ့တာနောက်တော့လည်းဖြစ်သွားတာပါပဲလူတွေဒီလိုပဲအသက်ရှင်နေကြတာမဟုတ်လားပါလာတဲ့အဝတ်တစုံတော့မိုးရည်နဲ့ရွှဲကုန်ပြီထင်ပါရဲ့တရေအိတ်ကိုယူခဲ့ဖို့ကောင်းတယ်ငါကိုကမပြတ်သားပါဘူးလေအင်းလေဘယ်တော့ကောပြတ်သားဖို့လို့လဲမှတ်ပုံတင်လက်မှတ်တော့ပါတယ်မန္တလေးယထာကဘယ်အချိန်ထွက်တယ်လဲမသိဘူးယထာလက်မှတ်ကတော့ချက်ချင်းဝယ်လို့ရလို့လားငွေကကောညံ့များပါလို့လားရှိရှိသမျှကောက်ထက်လာတာပဲ900လောက်ရှိမယ်ထင်တယ်ဖြစ်ချင်ရဖြစ်ကြပြီစီသူတို့ထိုင်နေသူတို့ကန်းဆိုပေမဲ့အကြီးကောင်အတွက်ပေးနေကြမဖို့နှစ်ချက်ကိုသူမြင်သာအောင်စာရေးစပွဲပေါ်မှာမှင်အိုးနဲ့ဖိထားပေးခဲ့တယ်တွေ့မှာပါအလက်မကြောင်းထဲ့ဖို့ပစုံနှစ်ကောင်ကြော်ပြီးကြောင်းအိမ်နဲ့တင်းထားတာမြင်ပါမလားလျှက်စစ်ထမင်းအိုးကတော့ခလုံးနှိပ်ခဲ့တာခုဆိုကြက်လောက်ပြီသူ့ထမင်းဘူးတော့သူ့ဘာသာထည့်တတ်ပါပြီလေမဘိုးကလည်းသူ့ဖေစီကတောင်းလိုက်မယ်ဒီကောင်မကအလဲလမ်းထိတ်တောင်ရောက်လာပြီကားလည်းတစည်းမျှမတွေ့ပါလားမိုးကလည်းတအားရွာတာကိုကန်ဆိုးမှသွားလေရာမိုးလိုက်လို့ရွာဆိုတာဒါမျိုးနေမှာပဲလုံးကြီးတွေတော့ဆူရွှဲကုန်ပြီ။အင်းအနှွေးတယ်လေးတော့မယူခဲ့ရ။ဘလော့စ်အင်ဂျီကမိုးရည်ဆိုတော့အသားမှကတ်နေပြီ။လူမြင်လို့မှကောင်းပါမလား။အနှွေးတယ်လေးနဲ့ဆိုအင်္ဒရီရမှာပဲ။မနစ်ကဝယ်တဲ့ဆွဲတာလေးတခါလားပဲဝယ်ရသေးတယ်။ဆွဲတာလဲဝယ်ပြီးရောစောင်းလဲကုန်ရော။လေးမင်းတစည်းလာတယ်လူပါတယ်ထင်တယ်။နေအောင်ငါကဘယ်ကိုသွားမှလဲ။အကြာကြီးရက်ပြီးစဉ်းစားနေလို့လည်းမဖြစ်ဘူးထင်တယ်။ဆော့ဆော့စီစီမိုးရည်ထဲမှာတည်ရလွယ်အိတ်လေးတစ်လုံးနဲ့လူတွေကပါထင်မလဲအင်းလေပါထင်ထင်ပေါ့လူတိုင်းလူတိုင်းမှာကို့အကြောင်းနဲ့ကိုရှိကြတာပဲမနဲ့အစောကြီးလမ်းပေါ်ရောက်မနေသင့်ဘူးလို့ဘယ်သူပြောလို့ရမလဲဒီကနေ့လဟာပြင်စေးအထိလမ်းလျှောက်သွားရင်စဉ်းစားဖို့ချိန်ရမယ်ဟိုဘက်လမ်းမှာတော့တငယ်ချင်းမိခိုင်ရှိတာဒီအချိန်အိယာကဘယ်ထအောင်မလဲဆော့ဆော့စီစီသွားနှိုးရင်သူကတော့အကြောင်းမဟုတ်ဘူးသူ့အိမ်သားတွေကစူးစမ်းကြမယ်။စကားတွေအများကြီးမပြောချင်ပါဘူး။လူတွေနဲ့လည်းမတွေ့ချင်ပါဘူး။ဒီလိုပဲခက်တီတီရှောက်သွားနေလိုက်တာကောင်းပါတယ်။ဆော့ဆော့စီစီဈေးထွက်တဲ့သူလိုလိုဘာလိုလိုပေါ့။ဟိုရှိမှမိမနှစ်ယောက်။အိတ်ကလေးတွေကိုစင်းနေ။ကားကိတ်သွားကြမလို့ထင်နေ။သူတို့နဲ့ရောပြီးလိုက်သွားမှာ။အမေကတော့ပြောတယ်။ငါမရှိရင်နင်ဒုက္ခရောက်မယ်တဲ့။နင့်မှာဆွေလည်းမရှိ၊မျိုးလည်းမရှိ၊ညီကောင်မောင်နှမလည်းမရှိတဲ့။ဆွေမျိုးမရှိတာအမေကြောင့်ပေါ့အမေကိုကတကောင်ကြွက်ကိုအမျိုးတွေရှိတော့ရှိပါတယ်တေကုန်ပြီလားအသက်ရှင်နေသေးလားမသိဘူးတဲ့အမေလက်ဆွေမျိုးတွေရှိရာပြန်မယ်ပြန်မယ်နဲ့တေတာတေရောမပြန်ဖြစ်လိုက်ပါဘူးအမေအမျိုးတွေကအညာမှာဆိုလားအသက်ထင်ရှားမရှိတော့တဲ့အမေအဖေအမေနာမည်သာခဏခဏပြောလို့ငါမှတ်မိတာကြားတဲ့လူတွေနာမည်မှမသိတာဘယ်လိုလုပ်ရှာမလဲတွေ့ရင်လဲသိန်း30လောက်ချမ်းသာနေတဲ့အမျိုးဆိုရင်ကောင်းတာဝတ္ထုတွေရုပ်ရှင်တွေကလိုအမွေတွေဘာတွေရနိုင်နေအင်းလေတယောက်ထဲရင်ဆိုင်ရတာကောင်းပါလေပိုတတ္တိရှိတာပေါ့ဆွေမျိုးမရှိတော့ကောဘာဖြစ်လဲပိုတော်ရှင်သေးခုလိုဥဒိယာမရှိလမ်းပေါ်ရောက်နေတဲ့အခါတော့အမေရှိရင်ကောင်းတာအမေစီပြေးမှာပဲအမေကတော့ဘယ်လိုပုံစံနဲ့ရောက်လာလားလက်ခံမှာပဲဩအမေခင်ဗျာငါခုလိုလမ်းပေါ်ရောက်နေတာမသိရှာဘူးနော်ငငယ်ကတခါအမေရိုက်လို့စိတ်ကောက်ကောက်နဲ့
အိမ်ဘေးအဖေတဲ့ဝင်အိမ်နေမိတယ်အမေကငါပြောက်သွားတဲ့ထင်လို့တမျိုးလုံးလိုက်ရှာနေတယ်ရန်ကုန်လိုအကျယ်ကြီးမှမဟုတ်ပဲတောမှာဆိုတော့တမျိုးလုံးရှာနေတာပေါ့တငယ်ချင်းတွေကလည်းစိတ်ပူပြီးအမေကိုကူရှာကြတယ်ဒီကောင်မှတိတ်စိတ်ကြီးတယ်ချောင်းထဲမှာဆင်းသိပြီလားအမေကငိုတယ်တဲ့မတွေ့တဲ့အစုံမောမောနဲ့အိမ်ပြန်အလာထမင်းစာလို့အိမ်ဘေးကထွက်လာတဲ့ငါ့ကိုမြင်တော့အမေငိုတယ် တငယ်ချင်းတွေကရဲတယ်။မိုးရွာလို့ထင်ပါရဲ့။ဈေးတဲ့တွေတော့မတွေ့ရ။အော်လမ်းဘေးဈေးတဲ့တွေမှမရှိတော့တာကိုဒါကြောင့်လူပိုရှင်းနေတာ။ရန်ကုန်မြို့ကြီးကလည်းငြိမ်သက်လိုက်တာလို့အောင်းမိပါတယ်။ငါရန်ကုန်ရောက်ခါစလူတွေရှုပ်ထွေးညားပြားလွမ်းလာကြည့်ပြီးအံ့ဩရတယ်။ဒီလောက်စီကားရှုပ်ထွေးတဲ့လမ်းတွေကိုလည်းမျက်စီလဲတယ်။ငါတို့ဒီလမ်းတွေကိုဘယ်တော့မှကျင်ကျင်လဲလဲသွားလာတတ်မှာမဟုတ်
Mino Gago, a dead same mallow, Sabayaga Hobdale, Kanakana Kayarabe. O, Kuro Alueda. Luzora, Jindaya Polure. Palmaso, a sabbe kede. Kanakana, Jansayarole, Pegang Bamalino. Tatangle, Luri Pia Boama, Pio Alnini Jarabe. Tadanga Durem Hola. Nemia and Ned Hanchenabo. Jimmy and Yakwatema, Nidonga. Mopa toteji ora, triare. Tuga nina ma motor yam tatu. Tabi me, tu mopato o dan jayen, the ye no reclegale tawe sarabe. Aimabio de trile, cowebi, yenuin jane mi jare. Tanyara moriga te yalo. Lurile enigabe, soso sisi a moja jarabo. Mopato lo tubela o, pedu ma comoe jabu. Talan went the lantern. Moyare ma shao yang ni yare tu. Te aima me yang yaro, say piashare temae. Dora le pilaro. Hm. Lurele te gong jabalam tibu. Alo te gong yale, gaune he. Dama a tipian salu yamare. Jare duriga, e yare ka pyong jali. Bawago a tipian sachin a dream you. Mopa tote a male shidawe. Noa biao de noa jang dali lo. A saga da pian jang lai chima vilo. Ninu pila chimae. Jabi me, Ele, Kanakana piansayarole, Bela gauna in bamle. A jayabi, Shredagon piabo doya in gome. Paya meo dale jabili. Paya de whip you, Lima piabo gassi. Sansang at the getting away. Maya da jalo, Paya lying willa de lupioyame. Nama, a jojang to do piobi dime yame. The getting a so money omalamati. The getting so be me, ain't down there we go. Jang du bwa ga lo lu lu la la pe hou daw ma le ni ya ra ga a chou naung rui ne ta nei yau shin tong bwa sa chi tat de ta nge chin mi we da ta lo ga la thi de khle tong myaw ne so lai da lon yo ma twei da cha lo la ra de da raw yau cha ga ne khana khana thwe ya lo la nai da de yau shin chi ba aun la so ro di khle rui ne phe ga rui pya ni de so ra raw ma ti daw bu de kha dai so di ni ya ma phya ko The jet the jan as well as Domingari Shibare. Could the Zima Malabala? Saw de Lula. Moya ne Lula. Basca sounded to Ridoshide. De Bascaga pay out bally. A piamatata jab you eh? Basca numbered with Lemetidobu. Gabo my young chacha pie, do miare yami gome. Kurao, Matai amo aga luga, nago genie de. Moya rema deo temo, a gay candidala. Catidini ma. Kaisa shido tolare bonsamu ni diame. Go atale nero ra mam hota. Amegaro bioguare. Bamaso saila mamam lo nede. Kuha garo, dima canai lono ba amie. Luzora, gango canye pin in chinjare. Trapa machide to go, chow baby a leto chinjare. Say not at me. Oh, mamye jalum a pibuli. Lambo mamye jalum a pibu. Hm. Holuga ngago chini do bala. Kari de zibi de zilara, ngamatello chini dani ma. Tu gago papilum matale. Hopena shall be, angaga sound a bonsam yolo yame. Are gago panda yame. Pe doame pio yaba. Ale yang gale, yang ke like da. De chain piabo ma lucimam hobu. Momo ya yeno, piata de tri boda. Moga let the pio pio yaro. Ho. God is he loving?
လူပါလာတယ်ဘတ်စကားတစ်စီးလာပြန်ပြီရမဲ့နေရနဲ့ဝေးဝေးနေမှာမတက်မချင်းစပယ်ယာကအော်ခေါ်နေအောင်မယ်ဟောဟိုလူပါသွားပြီဟင်းတော်ပါသေးရဲ့နည်းနည်းတော့လင်းလာပြီဘိုးချုပ်လမ်းဖက်ကိုပြန်ပတ်လိုက်မယ်မော်ဟင်းငါးတဲ့တဲ့တွေ့ရင်ကောင်းမှာပဲဝင်စားရမယ်ဘိုက်လဲစားတယ်ကော်ဖီလေးမှဖြော်မတော့ခေရနိုးစီရီပလင်းထဲမှာဖောက်ထည့်ထားတာချင်းကုန်မှာပဲငါကလွဲပြီးအိမ်မှာဘယ်သူမှကော်ဖီမကြိုက်ဘူးငါဟာတော်တော်ရေရတယ်ဘာမဆိုစွန့်မဲဆိုပြီးကြံခဲတဲ့နိုးစီပလင်းကိုနှမျောနေမိတယ်မိုးတိတ်တော့လဲလင်းလာတာဟီနိုဂိတ်မှာတော့လက်ဖက်ရည်ဆိုင်လူစီလုံးကားလက်မှတ်ဝယ်ရင်တော့ရနိုင်တယ်ကိုမျိုးကိုပြန်ရကောင်းမလားမျိုးပေါ်မှာလဲအမျိုးအဆွေမှမရှိတာငယ်တငယ်ချင်းတွေတော့ရှိပါရဲ့ကြောင်းဆရာမလို့သူကလို့ဆေးရောင်သူကရောင်ခင်အေးတော်မနှစ်ကလာတယ်သူ့တပည့်ဆန္ဒအောင်လို့ကြောင်းလာပို့တာတဲ့သူကစောစောစီစီအိမ်အောင်ကြတော့ကိုဒီကောင်မလင်းနောက်လိုက်တုန်းကငါမှငိုလိုက်ရတာခုတော့သူ့မှာရွှေတွဲလဲငွေတွဲလဲတောမှာနေရတော့ရန်ကုန်သူတွေထက်ဆူဆောင်းနိုင်တာပေါ့အိမ်မှာနှညအိတ်သွားတာဘဲမှတော့လိုက်မပို့လိုက်ရဘူးသူယူလာတဲ့ရေချုံငပိကနှစ်ပိတ်သာလောက်ရှိတယ်ကောင်းလိုက်တာလွန်ရောကိုတိုင်းတိတ်တာတဲ့အိမ်ကကောင်တော့ဒီနှစ်မှာရှစ်တန်းအောင်မအောင်ပါမလားတိတ်ပေါ်တယ်စာလည်းမကြက်ဘူးလဲချင်းပတ်ချင်လာတယ်မအေးကိုခံပြောချင်လာတယ်မနှိခတိဒီလိုမဟုတ်ဘူးငါမှာတော့တားဥမှုချစ်လိုက်ရတာခလေးသုံးယောက်လည်းရရောငါလည်းယုံကအလုပ်ထွက်လိုက်ရတာပဲအိမ်ထဲမှာအဝတ်လျှော်လိုက်မီးဝတိုက်လိုက်ထမင်းချက်လိုက်နဲ့ဘွဲရအောင်အမေကုံယုံရှာဖွေပြီးတင်မေးခဲ့တဲ့ပညာတွေလဲဘယ်ရောက်ကုန်မှမသိတော့ပါဘူးဒီလိုမှန်းသိရင်အစကတည်းကအင်ရှင်မတင်တန်းတက်ခဲ့ပါရဲ့ယောက်ျားကိုနှဝင်ချုံအောင်ပြောတတ်တဲ့တင်တန်းတက်ခဲ့ပါရဲ့ကော်ဖီပူပူလေးတစ်ခွက်လောက်ဝင်တောက်ချလိုက်တာအချမ်းပြေသွားမှာပဲရာမညာဆိုတော့မော်လမြိုင်ဖက်သွားတဲ့ကားများလားတက်လိုက်ရင်ပဲခူးတော့ရောက်မယ်ပဲခူးမှာတငယ်ချင်းတွေရှိတာပဲတညနှညအိပ်ပြီးပြန်လာလို့ရတယ်ပကိုးသူခင်မမကမနှစ်ကစာရေးတယ်။ကျောင်းတော့ကအကျောင်းတွေရေးထားလိုက်တာစုံတကစေးလို့သူမွလို့ရေးအားတယ်။လိပ်စာကိုကိုတင်လိုင်စီကရတာတဲ့။ကိုတင်လိုင်ကပကိုးသားပဲ။ရုံးကိုသူကိစ္စလာရင်တွေ့လို့ပေးလိုက်တာ။ပြီးတော့စာထဲမှာရေးထားသေးတယ်။ကိုတင်လိုင်ကနင့်ကိုစိတ်ဝင်စားတော့မှာပဲတဲ့။တိတ်နောက်တဲ့ခင်မမ။အဲဒီစာယောက်ျားမဖတ်လို့တော်သေးတယ်။ဟောထမင်းကြော်ဆိုင်လဲဖွင့်ပြီအငွေ့တထောင်ထောင်နဲ့အိမ်မှာပဲပြုတ်တောင်ဝယ်မပေးခဲ့ရဘူးအငယ်ကောင်ကပဲပြုတ်နဲ့ထမင်းပူပူစီရွှဲရွှဲဆိုရင်ကြိုက်တယ်ကြက်တုံထဲရင်မကြိုက်ဘူးအိမ်မှာစီလဲကုန်နေပြီဝတ်သားကမနှက်စာအတွက်လုံထားတာပဲစားလို့ဖြစ်ပါတယ်အသေးရွက်တော့မရောဖြစ်တော့ဘူးပေါ့အာလူးတွေကြက်တုံတောင်းထဲရောထည့်ထားတာတွေ့ကြမှာမဟုတ်ဘူးတွေ့လဲလုံးမှာမဟုတ်ပါဘူးခုလောက်ဆိုငါအိမ်မှာမရှိတာသူတို့သိကြပြီလားဈေးသွားနေတယ်ထင်ပါပေါ့အချိန်တန်လို့ပြန်မလာရင်တော့တွေးမိမှာပဲနေပေးစီစိုးလေဖျားလန်းလဲစီလာပြီမိုးရထားလို့ထင်ပါရဲ့လမ်းတော့ကပိုစတာကြီးလဲစုပ်ပြဲလို့မိရထားကုန်းဖက်တက်လိုက်ရင်ဘူရာကိုရောက်တာပဲမြို့ဘက်ရထားစီးရင်ကောင်းမယ်တမနဲ့အချိန်ကုန်နိုင်နေပြီးတော့တနေရာမှာဆင်းကားစီးပေါ့တခါလောက်ရှောက်သွားချင်လိုက်တာကျောင်းတော့ကတငယ်ချင်းတွေနဲ့မြို့ပဲ့ရထားစီရတာတိတ်ပြော်တာပဲရထားကခုလောက်လဲလူမကြက်ပါဘူးအပျော်စီးလို့ကောင်းတယ်တငယ်ချင်းမူမူနဲ့ရှောက်လဲကြတာနေကလဲကြက်ကြက်တောက်ပူလို့စပင်စီးထားတဲ့တရေကွင်းတောင်အရေပျော်တယ်ညကျတော့ခေါင်းအုံးပေါ်အိတ်ချလိုက်တာတရေကွင်းကခေါင်းအုံးမှာကတ်နေတော့တာပဲနောက်နေ့ကျမူမူဖျားတာပဲခုတော့မူမူကကံကောင်းတယ်သူ့ယောက်ျားကတင်မောတာကျောင်းတော့ကတွဲတဲ့ရီစာတော့မဟုတ်ပါဘူး။ဒါပေမဲ့အဆင်ပြေပုံရပါတယ်။မူမူကြည့်ရတာရွှင်လို့တခါတခါဓာတ်ဆန်းအဝါကလေးနဲ့ဖြတ်သွားဖြတ်လာဆုံရတယ်။ဘိုးချုပ်ဆေးမှာတခါတွေ့တယ်။ပြန်နေတာပဲ။သူကတော့ရေရေမောမောလှိုက်လှိုက်လဲလဲနှုတ်ဆက်ပါတယ်။ဒိုးရဲတရေကွင်းအေးပြောအောင်လဲကြတာမှတ်မိလားတဲ့။အဲ့ဒီနေ့ကတားအတွက်ဖနက်တော်ဝဲတာ။ဖနက်လှလှစီးချင်တယ်ဆိုလို့ကောင်းမယ်ထင်လို့ဈေးမေးကြည့်တာတရားကျော်တဲ့ဈေးတယ်တွေကဗီဒီယိုတွေကထုံမပြဘူး
တဆိုင်ထဲမှာကလေးကဝင်တွေလည်းတွေ့ရောက်တော့မူမူကကဝင်နှစ်ထဲကို310ပြဝဲသွားတယ်။လာလေပါအောင်နဲ့အိမ်တည်တယ်မဟုတ်လားတဲ့။ကိုသားလွင်ကြီးကနေကောင်းလားတဲ့။အရင်တုန်းကလိုပဲလားတဲ့။အင်းလေအရင်တုန်းကတော့ဒင်းကငါ့ကိုအသေးလဲပိုးနေတာကိုတဆောင်လုံးအသိပေါ့။မူမူကတော့နည်းနည်းဝလာတာကလွဲလို့လှတော့မယ်။သူ့ရေးစားကိုစောနောင်အကြောင်းတော့အမှတ်တရတခေါမှတော့ထည့်ပြောမသွားဘူး။เจ้าน้องอ่ะอภิเทศจ๋ามาตูรนอกซ้องนี่ยောက်มาเว้ตวยตาเอเลียสอปาลาแท้กะด้องตะด้องมาตูรถ่ายนี่จ๋าเว้สาอုပ်กวยบีโคโคนานาแลตูรเว้มูมูกะตุมีบะริกะโกซ้องหนองเนตะบ้อมะตูโลโซบีงูไล่ตาตะชงชงสาเม้นม้วยตากางกางมาผีไหนบูนอกดอยางกงต้าเนเบยย่าดาเว้มิงลาสอผิดสายะบีเม้มะตวานไหนเคบูต้าจี้กะม้วยขานี้เนบีအကြီးကောင်ကဒီနေ့ကြောင်းတက်ပါမလား။ငကိုကမှကြောင်းကလက်ချင်ချင်ရဲ့။အရင်တလောကလည်းကြောင်းပြေးတယ်လို့ဆရာမကတိုင်နေ။ယောက်ျားလေးတွေများအပြောရတက်ခတ်ပါလား။အငယ်တွေကိုလည်းမညာဘူး။ခုလောက်ဆိုအေးရကထပြီးရံများဖြစ်နေကြမလား။အမေဈေးသွားတာကြာလိုက်တာလို့အငယ်လေးကပြောနေမလား။အလမ်းမနဲ့မောင်နှမနှစ်ယောက်ရေချိုးခန်းနဲ့အကြကြီးစိန်နေကြမလားမသိ။မိုးကလေးအေးအေးနဲ့ဖျားကုန်တော့မှာပဲ။မနေ့ကကြောင်းကပြက်တယ်ကြားတယ်ဒီမနေ့လာမှလာပါမလား။အိုးခုမှသတိရတယ်မနေ့ကတားငယ်ကပြောတယ်ဒီနေ့ကြောင်းမှာလာပတ်စာမင်းပွဲရှိတယ်တဲ့ခဲနံအပိုတစ်ချောင်းထည့်ပေးပါတဲ့ခြုံဆက်လဲပြောင်းနေတယ်တဲ့သူကအဆဆအယယာအမေလုတ်ပေးမှကျေနပ်တာညကစကားများနေရတာနဲ့စာရီတောင်ရရဲ့လားပြန်မမေးမိဘူးခလေးတွေစာမင်းပွဲကြလို့မဖြစ်ဘူးအိမ်မှာငါမရှိရင်မဖြစ်ပါဘူးလေ။ဟင်းငါလမ်းထိပ်တောင်ပြန်ရောက်နေပါပကော။ဟုတ်ကဲ့ပါရှင်။ဒီနေရာလေးမှာပဲစာရေးသူမမွေအင်လျာရေးသားထားတဲ့ထောင်ပြေးဆိုတဲ့ဝတ္ထုတော်လေးပြီးဆုံးလို့သွားပါပဲရှင်။နားဆင်ပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်။